UK match day Facebook ne YouTube channel ka ni chu do ba de champion pye da di aung ne mingla ba Manchester United ka a pyaung shwe ne patat lo a win ni dau shao lou de chein ma chunu aung ti tha bi da Mason Mount ko kho bi bi chein ne ma Andre Onana ko kho bi bi mount so yin chunu ma 9 wit de Andre Onana ka chunu ma 24 wit bi lo aku tat ya myaw kho yu mu phie chunu Jordan Evans ko thuru kho tha de example re ko kho da chein ma club ye decision ya aku lo lo sin ma thuru bak ka di Rasmus Hojlund ne Amrabat ရဲ့ အပြောင်း ရွှေ့ ကို လှုပ် ရှား နေ ပြီမဲ့ တစ်ဖက် မှာ အထွက် ကိစ္စ တွေ ကို စပြီး တော့ အခု သူတို့ စ လှုပ် နေ တယ် Manchester United က ပထမ ဆုံး အနေ နဲ့ အခု လော စင် မှာ သူတို့ အဝင် အနေ နဲ့ ဒါ Johnny Evan ကို တော့ ESPN report မှာ ဖော်ပြ ချက် ရာ ကလပ် သင်း ရဲ့ decision ပါ ဆို နောက် ခံ လူ တယောက် သူတို့ ထပ် ခေါ် ဖို့ ဆိုတာ ထက် ဒီ Evan ကို ပဲ သူတို့ ဘက်က အပီးသက် နောက် 100 သီး ထပ် တိုး ဖို့ လေ အခု လော စင် မှာ pre-season တို့ အတွက် ပဲ ကာလ တို့ သူ ခေါ် သွားတာ ဒါမဲ့ report တွေ ရာ ESPN ကတော့ဖော်ပြချက်ရာ Manchester United က 100 သီး တန်း ထပ်ထိုးပြီးတော့ Johnny Evans ကို squad player တယောက် အနေနဲ့ club အသင်းက သုံးဖို့ ပြင်ဆင်လျက် ရှိပြီးတော့ Eric Ten Hag ဘက်က decision ချဖို့ ရှိတယ်လို့ ဖော်ပြနေတယ် ဒီနေရာမှာ Manchester United က Rasmus Hojlund နဲ့ Paris Saint-Germain နဲ့ အပြိုင် ဖြစ်လာတယ် အချိန်မှာ Amrabat က La Liga club တွေကို ပြောင်းကျင်နေ ဆိုတဲ့ သတင်းတွေ တောက်လျှောက် တက်နေတဲ့ အချိန်မှာ တစ်ဖက်မှာ Manchester United အသင်းဘက်က အထွက် အနေနဲ့ ပထမ ဆုံး ထွက်သွားတဲ့သူက ဒီ Alex Telles ပါ Alex Telles ကတော့လက်ရှိမှာဒါ Euro 6 တန်းနဲ့ Inter Sa အသင်းကိုပြောင်းရွှေ့ဖို့သဘောတူလို့တွားရောက်ဆေးစစ်တော့မှာဖြစ်တယ် Manchester United ရဲ့ Gunwing ကစားမဟောင်း Cristiano Ronaldo နဲ့အတူ Inter Sa အသင်းမှာတွားရောက်ကစားမှာဖြစ်ပြီး Alex Telles ရဲ့အပြောင်းရွှေ့တော့ Manchester United ကပထမဆုံးအယောင်ပြောင်းရွှေ့ကြီးရပြီ So Telles ကိုသူတို့ရောင်းချခွင့်ရပြီ ဒီနေရာမှာ Anthony Elanga ရဲ့အပြောင်းရွှေ့ကလည်းဖြစ်တော့မယ် Nottingham Forest ကသူ့ကိုစတင်ဆွေးနွေးတယ် ဆွေးနွေးမှုကအဆင်ပြေလို့ Forest ကကန်လာမှုက ပေါင် 15 တန်းနဲ့ official ကန်လန်းထားပြီးတော့ United ကတန်း 20 လောက်ထိတောင်းပေမဲ့ 15 တန်းလောက်နဲ့ဖြစ်ဖို့ရှိတယ်လို့သတင်းနေကြောင်း လက်ရှိမှာ Anthony Elanga ရဲ့အပြောင်းရွှေ့လည်းဖြစ်ခဲ့ရင် United ကအခုလက်ရှိမှာ Anthony Elanga ကိုပါဆုံးရှုံးမယ် ဆို Elanga နဲ့ Telles ထွက်သွားရင်ပြောင်းရွှေ့ကြီး 21 တန်းရမယ် ဒီနေရာမှာ Manchester United အသင်းကအခု Dean Henderson ရဲ့အပြောင်းရွှေ့ကိုလည်း Forest နဲ့အပြီးသက်ဖို့လုပ်နေတယ် Forest ကသူတို့ကစားမအငှားလာကစားတဲ့သူကို ပေါင် တန်း 20 နဲ့ခိုးချင်တဲ့ Manchester United အသင်းက 25 နှစ်အရွယ်ရှိတဲ့ England ကိုသမားကိုပေါင် တန်း 30 ထိရောင်းချင်တယ် 25 တန်းလောက်နဲ့အပြောင်းရွှေ့ဖြစ်သွားနိုင်ပြီးတော့တကယ်လို့ဖြစ်ခဲ့ရင် Manchester United တို့ကနောက်ထပ်အသုံးစေးတန်း 25 တန်းလောက်ထပ်ရရင်တိုတယ်အားဖြင့်တန်း 40 ကျော်ရမယ် So United ကလည်းအဲ့အပြောင်းရွှေ့အမှာအထွက်တွေကိုတောက်လျှောက်လုပ်နေတယ် အခုလောလောဆယ်မှာ Eric Bailly ကဒီ Eric Ten Hag ခြံထားခဲ့တဲ့ pre-season squad ထဲမှာမပါတဲ့ကစားမှာဖြစ်ပြီးတော့ သူကလည်းအခု Saudi Club အသင်း 2 သင်းကသူ့ကိုလိုက်တယ် Gerrard ရဲ့အသင်းအပါဝင် AR Lee နဲ့ Saudi Club အသင်း 2 သင်းကတောက်လျှောက်ခေါ်နေပြီးတော့ သူ့ရဲ့အပြောင်းရွှေ့ကို United ကလည်းပတ်စံရနိုင်မှုကြိုးပမ်းနေသလို Manchester United ကအခုလူငယ်ကစားမှာတွေအငှားချတဲ့ကိစ္စတွေကိုလည်းတောက်လျှောက်လုပ်နေတယ် ဆိုတော့ ဒီနေရာမှာ Mason Greenwood ရဲ့အလားအလာမသိကြဘူး Greenwood ရဲ့ decision မသိတဲ့ကြောင့် United ကသူ့ကို 100 သီး အငှားချတာ 200 သီး အငှားချတဲ့ ပုံစံမျိုးကိုဆွေးနွေးနေပေမဲ့ Manchester United ပေးသက်တဲ့ မျောလင်းခဲ့တဲ့ လူငယ် ကွင်းလေကစားမှာ Charlie Savage ကတော့ Reading အသင်းကိုပြောင်းရွှေ့တော့မှာပါ Reading က Wales ရဲ့အရင်တုန်းက Derby နဲ့ Wales နဲ့မှာကစားခဲ့ပြီး သူတို့ရဲ့ ကွင်းလေကစားမှာ ဟောင်းဖြစ်တဲ့ Robbie Savage ရဲ့သားဖြစ်သူ Charlie Savage ကို United က Reading ကိုအပြီးသက်ရောင်းချမှာဖြစ်ပြီးတော့ ရောင်းချငွေမှာပြန်ဝယ်ခွင့် buyback option ကိုထည့်မယ် ပြီးခဲ့တဲ့ရက်ပိုင်းက United ကသူတို့ရဲ့ကစားမားတွေ တယောက်ပြီးတယောက် Netherlands ကိုရောင်းတာ တော်တော်များများအငှားလူငယ်တွေကိုထုတ်နေပြီ ဆိုတော့တေချာတာတော့ United ကအခုအပြောင်းရွှေ့ဈေးကွက်မှာအနည်းဆုံးတော့ပြောင်းရွှေ့ကြီးတန်း 90 နဲ့တန်းတရာကျရအောင်ရှာနေတယ် Brandon Williams ကသူတို့နောက်ထပ်ထုတ်မယ်ကစားမားတွေမှာပါပြီးတော့အခု ဒီ pre-season တို့မှာခြေစွမ်းပြတဲ့လူငယ်ကစားမအချို့ကိုလည်းအငှားချဖို့ပြင်ဆင်နေရှိတယ်။ ဒါပေမဲ့လက်ရှိအနေထားအရ United က Amrabat နဲ့ Rasmus Hojlund အပြောင်းရွှေ့ကိုအသေးအံလိုက်နေပြီးတော့ Johnny Evans ကိုတော့အပီးသက် 100 သီး တန်းထပ် ထိုးပြီးတော့ 100 သီး ဆက်ထားဖို့ဆုံးဖြတ်ဖို့နှိစက်နေတယ်လို့ ESPN ကသုံးသပ်ထားပြီး အထွက်မှာတော့ Anthony Elanga ရဲ့ Charlie Savage ရဲ့တစ်ချိန်တည်းမှာ Dean Henderson အပါဝင် Eric Bailly နဲ့အနည်းဆုံးကစားမ 9 ယောက်လောက် United ကထွက်တော့မှာဖြစ်ပေမဲ့ သူတို့ရဲ့အသင်းကောင်းဆောင်နောက်ခံလူ Harry Maguire ကတော့ထွက်ခွာခွင့်ကိုညှင်းဆန်ထားပြီးတော့အသင်းမှာဆက်နေချင်တယ်လို့ Eric Ten Hag ကိုဆိုထားပါတယ်ဒါကတော့ latest ပါအားလုံးကျေးဇူးတင်ပါတယ်